YouTube channel ကိုလည်း subscribe ထားပြီးပါဗီဒီယိုအကြည့်တင်တိုင်းတင်အောင် notification bell ခေါင်းလောင်းလေးကိုလည်းဖွင့်ထားပြီးဖို့နေ့တိုင်းရက်ခံချင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာ BK Entertainment YouTube channel ဒုတိယသက်ဆုံး channel ကနေပြန်လိုက်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပေါ့နော်မိတ်ဆွေတို့ဒီ Remini software နဲ့အကြောင်းနဲ့ပတ်သက်ပြီးအသေးစိတ်ပြောပြပြီးတော့ချင်ပါတယ်ခင်ဗျာဒီကျွန်တော်ပြောပြမယ့်ဒီ Remini software အကြောင်းကတော့ဒီပုံနေပေါ့နော် resolution ကောင်းကောင်းမထွက်တဲ့ပုံနေပေါ့ဗျာဒါများတော့ပြချင်ပုံနေရဒီဝါကြပါနော်ဝါနေတဲ့ပုံနေကိုကျွန်တော်ဒီ resolution ကောင်းကောင်းအကြည့်နဲ့ကျွန်တော်ဒီဘယ်လိုလုပ်မလဲဆိုတော့ဒီနေ့ကျွန်တော်လာပြီးတော့ပြောပြပေးတော့ပါမယ်ကျွန်တော်မဲ့ software ကျတော့ဒီ Remini software လေးပါဒီ software လေးမရှိသေးဆိုရင်Google Play Store မှာပေါ့နော်လာပြီးတော့ဒီတော့တောင်းနိုင်တယ်ဒီ Remini လို့ပဲရိုက်ရှာပြီးတော့တောင်းနိုင်တာပေါ့နော်ဟုတ်ကဲ့နော်ဒီအရင်ဆုံးမိတ်ဆွေဒီ software လေးတောင်းပြီးတော့ဆိုတော့ install လိုက်ပါ install ပြီးရင်ဒါလေးကိုတစ်ချက်နှိပ်ပြီးလိုက်ပါမယ်ဟုတ်ကဲ့နော်ပြီးရင်ကျွန်တော်ဒီ guest status ဆိုတာနဲ့စပြီးတော့တွားပါမယ်ဟိုနော်ဒါရနမူနာပြထားပါနော်ကျွန်တော်ဒီ skip နဲ့ပဲကြော်လိုက်မယ်ဟုတ်ကဲ့ပေါ့နော်ဒါကတော့ပုံမှန်အဖြစ်တော့ဒီလိုမျိုးပေါ်ပါလိမ့်မယ်နော်ပုံမှန်အဖြစ်ဒီလိုမျိုးပေါ်ပါလိမ့်မယ်ဒီအတွက်မှာ option တွေကတော့များစကားတော့မပေါ့တခြားပါနေတဲ့ option လည်းရှိရပေါ့နော်ဒါတချို့ဆိုရင်ဒီ premium mode တို့ဆိုရင်ကျတော့အများကြီးပါနော်ဒါတော့ကျွန်တော်ဒီရိုးversion နဲ့ပဲကျွန်တော်မျိုးစီလို့လာပြီးတော့ပြောပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့နော်ဒီမှာဆိုရင်တော့ option တွေကတော့ဒီမှာနော် Remini ရှိမယ်တုံးခဲ့တဲ့ history ရှိမယ်ပြီးရင်ကျွန်တော်ဒီ media ရှိမှာပေါ့ဗျာဒါကတော့ကျွန်တော်ဒီ profile လေးပိုင်းကတော့ကျွန်တော်ဒီပြန်ကြည့်ပြီးလို့ရတယ်အဓိကကျတော့ဒီနေရာမှာသူကတနေ့ကိုပေါ့နော်တနေ့ဆိုလားပဲပေါ့နော်ဒီ free ကို9ခါပဲသူကတုံးခွင့်ပေးပေါ့နော်9ခါပဲတုံးခွင့်ပေးပါတယ်ဒီမှာပေါ့နော်ဒါဆိုရင်ဒါဘာလို့9ခါပဲသူပေးပါတယ်တကယ်လို့လိုချင်တယ်ဆိုရင်ကျတော့ဒီ unlimited ဒီပိုင်းနိုင်တော့အကျိုးဒီပြောင်းဝယ်ရပါတော့ဒါဆိုရင်တစ်နှစ်စာတော့တစ်လစာတော့ဘာညာတော့ပြောင်းဝယ်ချင်ရပါတော့ဒါကြတော့မျိုးရှိပါတယ်ဟုတ်ပြီခုနကနေကျွန်တော်ပြန်တွားလိုက်မယ်ကျွန်တော်ပုံကြီးကို resolution ကောင်းကောင်းမထွက်တဲ့ပုံကြီးကျွန်တော်ဒီ resolution ကောင်းကောင်းထွက်အောင်ပြန်လုပ်မှဖြစ်အတွက်ဒီမှာပေါ့နော် enhance ဆိုတာလေးရှိရတဲ့ဟာလေးပေါ့နော်ဒီထက်တစ်ချက်ဝင်ပြီးပါဟုတ်ကဲ့ပေါ့နော်ပြီးရင်ကျွန်တော်ဒီဒါကို use is ဆိုတာလေးကိုတစ်ချက်နှိပ်ပြီးလိုက်ပါဒီမှာပေါ့နော် use is ဆိုလေးတစ်ချက်နှိပ်ပြီးလိုက်ပါဟုတ်ကဲ့နော်ဒါအစပိုင်းသုံးမယ်ဆိုရင်တော့ computer ချက်တောင်းပါနော်အလောင်းကိုပဲတစ်ချက်နှိပ်ပြီးလိုက်ပါဟုတ်ကဲ့ဒီနေရာမှာမိတ်ဆွေတို့ဒီပုံနော်ကိုထည့်ချင်တဲ့ပုံလေးကိုရွေးပြရပါမယ်ကျွန်တော် resolution ကောင်းမထွက်တဲ့ပုံလေးကိုကျွန်တော်ရွေးထားပါတော့ဒါဆိုရင်ကျွန်တော် resolution တိတ်မကြည့်ဘူးတော့မိတ်ဆွေနဲ့တွေ့ရမှာပါဒါတိတ်မကြည့်ပါဘူးဒီတိတ်မကြည့်တဲ့ဒီပုံကြီးကိုကျွန်တော်ကပုံ resolution နဲ့ပုံနည်းနည်းကြည်သွားအောင်ပေါ့နော်ကြည်သွားကျွန်တော်ဒီလောက်ပြပေးတော့ပါမယ်ဟုတ်ပြီကျွန်တော်ဒီနေရာမှာအမှန်ချက်လေးကိုနှိပ်ပြလိုက်ပါမယ်ဒီမှာပေါ့နော်ဒါဆိုရင်ဒီမှာ grading test ဖြစ်နေပါတော့ခဏလေးတော့စောင့်ပြီးရပါတယ်ဒါခဏစောင့်ပြီးလို့ရတယ်ဟုတ်ကဲ့ပါနော်ဒါကတော့ဒီတူပါတော့သူပြန်လှုပ်ထားပေးရပါနော်ဒါဆိုရင်ဒါအရင်တုန်းကပေါ့နော်ဒါဖြတ်ပြီးနောက်ပိုင်းဒီလိုမျိုးပြပါနော်ဟုတ်ကဲ့ပါဒါတော့ပုံကတော့တချို့ပုံတွေကတော့ကောင်းကောင်းထွက်တဲ့ပုံလည်းရှိတယ်ကောင်းကောင်းမထွက်တဲ့ပုံလည်းရှိရပါတော့ဒါဆိုရင်ဒါဝါရနေတဲ့အချိန်ဒီမို့လို့သူကပုံကောင်းကောင်းလေးသူမထွက်နိုင်တော့ဘူးနော်တရားမှာဆိုရင်မျိုးဒီပုံလေးပြန်ကြည့်လို့ရတယ်အဲ့တော့မျက်နှာလေးပေါ့နော်ဒါဆိုရင်ဒါဝါးနေရပေါ့နော်ဒါဝါးနေရဟိုတော့ဒီလိုမျိုးတလောက်ထိကြည်အောင်လုပ်ပြီးနိုင်ဆိုတော့ဒါမလုံးဝဟိုဒါတကယ်ကောင်းတာပေါ့နော်ဟုတ်ပြီပြင်ဒုတိယပုံပေါ့နော်ဒီဒုတိယပုံဆိုပို့ပြီးတော့ဝါးပေါ့နော်ခုနပုံထက်တာပို့ပြီးတော့ဝါးတယ်ပို့ပြီးဝါးတာဆိုဒီ3မိနစ်ပိုင်းရတဲ့လိုမျိုးပြပါနော်ဒါဆိုကျွန်တော်ကြီးကောင်းပေါ့နော်ဒီအများတော့အပြည့်ကျသူကဒီမျက်နှာတွေကဒီ2ယောက်ပဲရရပါတော့9ယောက်ထဲမှာဒီ2ယောက်ပဲသူကရှင်းရှင်းလင်းကောင်းကောင်းပြပြီးတော့ဂျန်နဲ့ဟိုက်တော့ကောင်းကောင်းလေးမပြနိုင်ဘူးပေါ့နော်ဒါလည်းပုံရဲ့အမျိုးအစားပုံမှုတည်ရပါတော့ဒါဆို enhance 1ပေါ့နော်2ထဲကိုဝင်ကြည့်လိုက်မယ်ဆိုရင်ဒါကောင်းကောင်းထွက်တဲ့ပုံလေးပြပါနော်ဟုတ်ကဲ့ကျွန်တော်တေချာပြီးဆိုရင်ဒီအောက်ကအမှန်ချစ်လေးကိုပဲတစ်ချက်နေလိုက်ပါ
ဒါကတော့သူရှင်ပြထားနော် after 1 after 2ဆိုတော့နော်ဒီလိုမျိုးပြထားပါတယ်ဒါကျွန်တော်တို့လုံချင်တာတေချပြီးဆိုတော့ねပေါ့နော်ကျွန်တော်ဒီညာပောက်ကတော့နေမှာဒါလေးကို save လုပ်ပေးလို့ရပါတယ်ဟုတ်ကဲ့နော်ဒါဒီလိုမျိုးပေါ်လာပြီဆိုတော့ねပုံကစစ်ပြီးသွားပြီပေါ့နော်ဟုတ်ပြီကျွန်တော်မိတ်ဆွေတို့နောက်ထပ်တစ်ပုံစမ်းပြပေးတော့ပါမယ်ဟုတ်ပြီနော်ထပ်ပုံစမ်းပြဖို့ကျွန်တော်ဒီ enhance တဲ့ကိုပဲထပ်ပြီးထပ်သွားပါမယ်နော်ခုနကကျွန်တော်တစ်ခုသုံးလိုက်တာဖြစ်တဲ့အတွက်ဒီအခုမှဆိုရင်ကျွန်တော်ဒါ၄ခုပဲကျွန်တော်ပေါ့နော်၄ခုပဲနောက်ထပ်3ခွင့်ပဲရှိတော့တယ်ဟုတ်ကဲ့နောက်ထပ် use is ကိုပဲထပ်ချက်နေပြီလားပါဒါဆိုရင်ဒီနေရာမှာကျွန်တော်မိတ်ဆွေဒီပုံရေးပြပေးတော့မယ်ဒါကတော့ပုံဒီဘောတော့မစိုးပေါ့နော်ကြည်ရတော့ကြည်ပါတယ်တိတ်ပြီးတော့မကြည်တာလောက်ပေါ့နော်ဒီအမှန်ချက်လေးကိုပဲထပ်ချက်နေပြီလားပါ still processing ဖြစ်နေပါပြီဒါဆိုသူရှင်ပြထားပါနော်ဒါအရင်ကပုံပေါ့နော်ဒါခုထွက်လာတဲ့ပုံပေါ့နော်ဒါတစ်ချမ်းစိသူရှင်ပြတာပါတယ်ဒီခုပုံကတော့ဆိုရင်မျက်နှာတွေကရှင်းရှင်းလင်းပြတော့ပေါ့နော်ပုံကြီးကပုံမျိုးစားပုံမှန်နဲ့မူတည်ပုံကြီးလားဒီမျိုးစားပုံမှန်နဲ့မူတည်တယ်ဒီပုံကြီးရဲ့မျက်နှာကရှင်းရှင်းလင်းပြရဆိုရင်သူကကောင်းကောင်းလေးအကြည့်လေးသူပြနိုင်တယ်ပေါ့နော်နော်ဒါဆိုရင်တော့ group ပေါ့နော်ဒါဆိုရင်အားလုံးဆိုနည်းနည်းလေးမုံသွားပါဒီ version ကနည်းနည်းမုံတယ်ဒီထဲမှာဆိုရင်မျက်နှာတွေကသူအားလုံးဖမ်းထားနိုင်တယ်ပေါ့နော်ဒီပုံမှာဆိုရင်ဒါ1ယောက်နဲ့3ယောက်4 5 6 6ယောက်လုံးရဲ့ပုံကိုသူဖမ်းထားနိုင်တယ်ဟုတ်ပြီဒီအောက်မှာနေတစ်စင်ကျော်လေးစပြီးတော့ကြည့်လိုက်အောင်ဒါတော့အားလုံးရဲ့ group photo ပေါ့နော်ဒါတော့1ယောက်ချင်းစီရဲ့တပ်ပုံလေးတွေပါပုံလေးတွေပေါ့နော်ဒါတစ်ခုချင်းစီတော့ပြီးတော့ကြည့်လိုက်မယ်ဟောဒီပုံမှာဆိုရင်တော့ဝါးပေါ့နော်ဝါးတော့မှတော်တော်လေးဝါးတယ်ဟုတ်ပြီဒါenhance to တုံးပြီးနောက်ပိုင်းပေါ့နော်ဒါဘယ်လိုဖြစ်သွားလဲဆိုတော့ဒီ after ပေါ့နော် after ကိုရွေးကြည့်လိုက်တဲ့အခါမှာဒီလိုမျိုးပြရပါနော်ဒါဆိုတော်တော်လေးကိုကွာရပါတော့ quality တွေက resolution ကတော်တော်လေးကွာရပါတယ်ဒါတစ်ချမ်းချင်းစီကြည့်လိုက်မှဆိုရင်ဒါပိုပြီးတော့တိတာပါနော်ဟုတ်ပြီဒါဒုတိယပုံပြန်ပြီးတော့တွားကြည့်ပါမယ်ဒါဆိုရင်တော့နော်ဒါဆိုရင်ဒါဝါပါနော်ဟုတ်ပြီဒါ enhance to တုံးပြီးနောက်ပိုင်းဒီလိုမျိုးပြရပါနော်ဟုတ်ကဲ့နော်တော်တော်လေးကိုကွာရပါတယ်ဗျဟုတ်ပြီနော်တတိယတစ်ယောက်ကိုကျွန်တော်ကြည့်လိုက်မယ်တတိယတစ်ယောက်ဆိုရင်ဒါဆိုရင်နော်တော်တော်လေးကိုရုပ်ထွက်ကောင်းတာပေါ့နော်ရုပ်ထွက် quality တော်တော်လေးကောင်းကောင်းလေးထွက်ပါတယ်ဒီတစ်ယောက်ဆိုရင်ဝါးရယ်နော်ဝါးတော်မှကိုဝါးတယ်70ပိုင်းညာမျက်နှာဒီပိုင်းကျတော့သူ quality ကျတော့ပါနော်ဒါဆိုရင်သုံးပြီးနောက်ပိုင်းဒီလိုမျိုးပုံစံပေါ်ပါနော်ဒါလုံးဝရုပ်ထွက်ကောင်းတာပါတယ်စံပင်စုံနဲ့ပူရင်းနဲ့လာပါနော်ဒီလိုမျိုးပါနော်မျက်လုံးရဲ့အနားတက်တွေအစားပေါ့နော်ဒါသူပူရရှင်းရှင်းကောင်းကောင်းလေးထွက်ပါတယ်ဟုတ်ပြီနော်ဒီပုံလေးရပူရဒီမှာနော်တော့ဝိနာပိုင်းလုံးဝကိုရုပ်ထွက်ကောင်းပါတယ်ဗျာဒီ software လေးကတကယ်လေးကိုလည်းကောင်းပါတယ်မိတ်ဆွေတို့လုံးဝကိုစိတ်ချလက်ချက်တုံးကြည့်နိုင်တယ်ကျွန်တော်ဆိုရင်ဒီ software လေးကိုစမ်းတုံးကြည့်ကျွန်တော်လုံးဝကိုကြောက်ရပေါ့နော်ဒါရုပ်ထွက်မကောင်းတဲ့တပ်ပုံတွေကိုရှင်းရှင်းလေးနဲ့မျက်နှာသားပေါ်ထားရင်ဒါဖြစ်ပါစေလုံးဝဒီ software လေးတောင်းတာဒီလိုမျိုးအခြေအနေရအောင်ပေါ့နော်ဒီမှာပါဟုတ်ကဲ့နော်ဒီဗီဒီယိုနဲ့ပတ်သက်ပြီးမိတ်ဆွေတို့ဒီ software နဲ့ပတ်သက်ပြီးမရှင်းတာလေးရှင်ကျွန်တော်ဒီ channel မှာပြင်လာပြီးတော့မေးမြန်းနိုင်ပါတယ်ဒီလိုနည်းပညာဆိုင်ရာအများကိုကျွန်တော်ဒီ channel ကနေတနေ့တစ်ပုံလုံးနဲ့တင်ဆက်မိကြမှုကျွန်တော်ဒီ channel ကိုလည်း subscribe ပြီးထားဖို့ပဲအထူးပဲမေတ္တာရက်ခံပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိတော်နေ့လေးပြပါစေဗျာ